မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ဟာနေပြည်တော်မှာရှိတဲ့တရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေဂျင့်ရေးကော်မတီဥက္ကဋ္ဌရုံးမှာသတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်။ RFY တို့သားကိုချေကတင်ပြထားပါလဲရှင်။ဒီကနေ့ပြည်ထောင်စုလွှတ်တော်အပြီးမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ဟာလွှတ်တော်အတွင်းကတရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေဂျင့်ရေးကော်မတီရုံးကမ်းမှာပြည်တွင်းပြည်ပမီဒီယာတွေနဲ့တွေ့ဆုံခဲ့ပါတယ်။အဲ့ဒီလိုတွေ့ဆုံရမှာဖွဲ့စည်းပုံအခြေခံဥပဒေ59စာလုံးပြင်ဆင်ရေးကိစ္စ၆ပွင့်ဆိုင်တွေ့ဆုံရေးကိစ္စလာမယ့်ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့အနေအထားနဲ့ငြိမ်းချမ်းရေးကိစ္စတွေကိုဖြေကြားခဲ့ပါတယ်။၆ပွင့်ဆိုင်တွေ့ဆုံမှုကိုတမရဦးသိန်းစိန်ကလက်ခံတွေ့ဆုံခဲ့တာနဲ့ပတ်သက်ပြီးဒေါက်ဆန်းစုကြည်ကအခုလိုဖြေကြားခဲ့ပါတယ်။အဲ့တော့ပြည်ထောင်စုလွှတ်တော်ရဲ့အဆိုပြုချက်ကိုတမရလက်ခံပြီးတော့စတင်တွေ့ဆုံနေဆိုတာကောင်းပါတယ်။ဒါပေမဲ့အရေးကြီးတာဆက်လက်ပြီးတော့တွေ့ဆုံဖို့နောက်ပြီးဒီတွေ့ဆုံပွဲတွေဟာတကယ်ပဲနိုင်ငံအတွက်အကျိုးဖြစ်စေမဲ့သဘောတူညီချက်တွေရနိုင်ဖို့ဒါကအရေးကြီးတာပါ။လာမယ့်ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကအများစုအနိုင်ရမယ်လို့တွက်ဆထားကြပေမဲ့အခြေခံဥပဒေပြင်ဆင်ရေးမှာ59စာလုံးမပြင်ရင်ဒေါအောင်ဆန်းစုကြည်အနေနဲ့ဘလို့သဘောထားပါသလဲလို့မေးမြန်းရမှာတော့ဒေါအောင်ဆန်းစုကြည်ကအခုလိုဖြေခဲ့ပါတယ်။ကိုတိနိုင်တော့ဖြစ်နိုင်ခြေရှိတဲ့အခြေအနေတွေအားလုံးထည့်ပြီးတွက်ထားပဲ။ဒါဖြစ်လို့ရှိရင်ဒီလိုလုပ်ရမယ်ဒါဖြစ်ရင်ဒီလိုလုပ်မယ်ဆိုတာဒါနိုင်ငံရေးလှုပ်ရှားဒီလိုပဲလုပ်ရတာပဲ။ဒါပေမဲ့ကြိုတင်ပြီးတော့ပြောထားဖို့ဆိုတာမဖြစ်ပါဘူး။ဆက်နှစ်ကြိမ်မြောက်အစည်းအဝေးမှာလွတ်တော်နိုင်ငံကသူရဦးရှိမန်းကဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်မဲ့ကြောင်းပြောထားတာနဲ့ပတ်သက်ပြီးတော့လေဒေါအောင်ဆန်းစုကြည်ကအခုလိုပြောခဲ့ပါဗျ။လွတ်တော်ထဲမှာလုံနိုင်တဲ့မျိုးလုံနိုင်တဲ့အတိုင်းတာအင်ပန်ဟိုအကန့်အသတ်ရှိပါတယ်။ဒါသိပြီးသားပဲ။ဒါနိုင်ငံကြီးကပြင်မယ်ဆိုရင်တော့နိုင်ငံကြီးကိုဟိုအဖွဲ့ရတော့အများကြီးပုံပြီးအားရှိတာပေါ့။ဒါကြက်ခိုင်မွေမေးကိုစလေတွေကအများစုပဲလေ။အဲ့တော့ဒါကတော့နိုင်ငံကြီးအနေနဲ့အခြေအနေကိုတုံ့တက်ပြီးသူပြောတဲ့ကိစ္စပေါ့။ရင်ချမ်းရေးကိစ္စနဲ့ပတ်သက်ပြီးတော့လေဒေါ်ဆန်းစုကြည်ကအခုလိုဖြေကြားခဲ့ပါဗျ။ဆက်ပြီးတော့ဒီရင်ချမ်းရေးရရှိဖို့အတွက်တတ်နိုင်တဲ့ဘက်ကနေပြူပေါင်းဆောင်ရမယ်ဆိုအဲ့ဒီကတည်းကသဘောတူပြီးသားဖြစ်ပါတယ်။ရင်ချမ်းရေးဖြစ်စဉ်ကအကိုအကြောင်းရွေးကောက်ပွဲကိုထိတဲ့ပါတာတော့မဖြစ်သင့်ပါဘူး။အမျိုးသားလွှတ်တော်ကိုပြန်လည်ပြပုတ်ခဲ့တဲ့အမျိုးသားပညာရေးဥပဒေမူကြမ်းအပေါ်ဒေါ်ဆန်းစုကြည်ရဲ့သဘောထားကိုမေးမြန်းရမှာအခုလိုဖြေကြားခဲ့ပါဗျခင်ဗျာ။အနည်းတော့အမြင်အရနိုင်ငံနဲ့နိုင်ငံသူနိုင်ငံသားများအတွက်အကောင်းဆုံးဖြစ်မဲ့အမျိုးသားပညာရေးဥပဒေတစ်ခုပေါ်ပေါက်လာရေးအတွက်ဒါပဲဥတည်ပြီးလုပ်သွားမယ်ဆိုတော့အန်ဒရိုရဲ့အဖွဲ့ရဲ့မူလည်းဖြစ်တယ်အဲ့ဒီကွန်ပဏီမှာလည်းအန်ဒီလိုပဲချပြတယ်ချပြတော့လည်းချတက်လာတဲ့ကိုယ်စားတွေကသဘောတူပါတယ်အဲ့ဒီမှာဟိုမတူတဲ့ပြင်ပြချက်တွေရှိပါတယ်ဒါပေမဲ့အလုံးအချင်းချင်းနှိယူတာပဲနှိယူတဲ့ဟာမှာတချို့ကိစ္စတွေမှာအဲဒီကြေညာရေးဝန်ကြီးဌာနကတင်ပြတဲ့ဟာတွေကိုလည်းလက်ခံခဲ့တာရှိတယ်အန်ဒီရိုအနေနဲ့ကတော့ပညာရေးဝန်ကြီးဌာနကတင်လို့မကောင်းဘူးလို့အဲ့လိုလည်းမသတ်မှတ်ဘူး